The conference is attended by renowned doctors of the world, including Minister of Health, prominent state and public figures, doctors from 134 countries, representatives of... ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO သည်1948ခုနှစ်မှစ၍စတင်တည်ထောင်ခဲ့ပြီးကမ္ဘာတဝန်းရှိလူအများရဲ့နေထိုင်မှုဘဝတိုးတက်ကောင်းမွန်လာစေရန်မြန်မာနိုင်ငံအပါအဝင်အဖွဲ့ဝင်နိုင်ငံပေါင်း194နိုင်ငံနဲ့လက်တွဲလှုပ်ဆောင်ခဲ့ပါတယ်။မြန်မာနိုင်ငံဟာမတူကွဲပြားသောလူမျိုးများနေထိုင်ရာနိုင်ငံကြီးတစ်ခုဖြစ်ပြီးပြည်သူများရဲ့ကျန်းမာရေးစောင့်ရှောက်မှုလိုအပ်ချက်များကိုဖြည့်ဆည်းပေးနိုင်ခြင်းဟာသိသာထင်ရှားတဲ့စိန်ခေါ်မှုတစ်ရပ်ဖြစ်ပါတယ်။မြန်မာနိုင်ငံသည်အခြေခံကျန်းမာရေးဝန်ဆောင်မှုများကိုလက်လန်းမီမှုမညီမျှမှုများဝန်ဆောင်မှုရရှိနိုင်မှုကွာဟမှုများမရှိမဖြစ်လိုအပ်သောဆေးဝါးများကိုထားရှိနိုင်ခြင်းလုံလောက်သောအခြေခံအဆောက်အအုံပြည်သူအသုံးစရိတ်များနဲ့လေ့ကျင့်သင်ကြားထားသောကျန်းမာရေးဝန်ထမ်းများအစရှိတဲ့ကန့်သတ်ချက်များကိုရင်ဆိုင်နေရပါတယ်အဖွဲ့ဝင်နိုင်ငံများမိဖက်အဖွဲ့အစည်းများနဲ့လက်တွဲလှုပ်ဆောင်ရာတွင် WHO သည်နိုင်ငံ၏ကျန်းမာရေးစနစ်အားပုံမအားကောင်းလာစေရန်နဲ့နိုင်ငံသားများ၏ကျန်းမာရေးအခြေအနေကောင်းမွန်လာစေရန်နည်းပညာအကူအညီများပံ့ပိုးပေးရာတွင်ဦးဆောင်နေလျက်ရှိပါသည်ကာကွယ်ဆေးထိုးနှံခြင်းစီမံကိန်းများသည်ကူးစက်ရောဂါများမဖြစ်ပွားအောင်ကြိုတင်ကာကွယ်ခြင်း၏အဓိကအရေးပါသည့်အချက်ဖြစ်ပါသည် WHO သည်ယနေ့ထိတိုင်ကာကွယ်ဆေးထိုးနှံခြင်းအစီအစဉ်များကိုဆက်လက်လှုပ်ဆောင်လျက်ရှိပါတယ် We found that the period between 2010 and 2020, the vaccination coverage have been steadily improving. With that, we saw that, especially the childhood vaccination, the coverage was way above 80%, which we would like to target in any campaign. လွန်ခဲ့တဲ့ဆယ်စုနှစ်များအတွင်းမြန်မာနိုင်ငံအတွင်းရှိမျိုးသမီးများမိဖွားနေစဉ်ကာလအတွင်းသိဆုံးမှုမြင့်မားသည့်ပြဿနာကိုလည်းဖြေရှင်းရန်ကြိုးပမ်းလျက်ရှိပါတယ်။ကျေးလက်ဒေသနဲ့မြို့ပြနယ်ပြည်သူများကြားအပြင်ချမ်းသာသူများနဲ့ဆင်းရဲသူများကြားတွင်ပါမိခင်သိဆုံးမှုအရေးအတွက်တိုင်းတာချက်ကွာဟမှုများကိုတွေ့ရှိရသောကြောင့်၎င်းဒေသများရှိလိုအပ်ချက်များကိုမီးမောင်းထုတ်ပြလျက်ရှိပါတယ်။ RMHCH stands for Reproductive, Maternal, Neonatal, Child and Adolescent Health. The program is critical for the mothers, pregnant mothers, lactating mothers, and also for all women who are in the reproductive age group, not forgetting the children, where the mortality in Myanmar is quite high. The last 20 to 30 years has shown a steady improvement in the health indicators in relation to the maternal and child health. နှလုံးရောဂါကင်ဆာနဲ့နာတာရှည်အသက်ရှူလမ်းကြောင်းဆိုင်ရာရောဂါများကဲ့သို့သောနာတာရှည်မကူးစက်နိုင်သောရောဂါများ NCDC ရှောင်ကျဉ်သင့်သောအရာများဆေးရွက်ကြီးသုံးစွဲမှုကျန်းမာရေးနှင့်မညီညွတ်သောအစားအစာများစားသုံးမှုကိုယ်လက်လှုပ်ရှားမှုမရှိခြင်းနှင့်အရက်သေးစာလွန်ကျွံစွာတောက်သုံးမှုတို့ကြောင့်ဖြစ်ပါသည် WHO သည်အကောင်းဆုံးအလေးကျင့်များချမှတ်ခါလူထုအားပညာပေးခြင်းဖြင့်ဤပြဿနာများကိုလျှော့ချစေရန်မိဖက်အဖွဲ့အစည်းများအားအကူအညီပေးခဲ့ပါသည်။ထိုအောင်မြင်မှုများရှိနေတော့လဲ NCD များသည်ကြီးမားသောပြဿနာတစ်ခုဖြစ်ဆက်လက်ရှိနေပါသေးတယ်။2018ခုနှစ်မြန်မာနိုင်ငံတွင် NCD ကြောင့်တည်ဆုံးသည့်ရာခိုင်နှုန်းသည်စုစုပေါင်းတည်ဆုံးမှု၏68ရာခိုင်နှုန်းနဲ့အရွယ်မတိုင်မီတည်ဆုံးမှု၏24ရာခိုင်နှုန်းခန့်ရှိမည်ဟုခန့်မှန်းထားပါသည်။ COVID ကူးစက်ရောဂါနဲ့လက်ရှိအခြေအနေများကြောင့်ကျန်းမာရေးဝန်ဆောင်မှုများရရှိနိုင်မှုအပေါ်နောက်ထပ်အဖြစ်သဘောဆောင်သည့်အကျိုးသက်ရောက်မှုများရှိနေခဲ့ပြီးလူအများကို NCD နဲ့ပတ်သက်သည့်ကျန်းမာရေးဝန်ဆောင်မှုများရရှိနိုင်ခြင်းမှဝေးကွာသွားစေခဲ့ပါတယ်။၎င်းအတွက်ကြောင့် WHO မှမြန်မာနိုင်ငံတွင်ရက်ရွာလူထုအခြေပြု NCD ဂျောင်းဝင်ဆောင်ရွက်ပေးမှုများကိုအကောင့်ထဲပေါ်ဆောင်ရွက်ခဲ့ပါတယ်။၎င်းတွင် WHO PEN Package of Essential Non-Communicable Diseases လမ်းညွှန်ချက်များကိုအသုံးပြု၍
ရက်ရွာစေတနာဝန်ထမ်းများနဲ့ကျန်းမာရေးဝန်ထမ်းများကိုလေ့ကျင့်သင်ကြားပေးခြင်းကိုပံ့ပိုးပေးခြင်းများလည်းပါဝင်ပါတယ်။ HIV သည်အရှေ့တောင်အာရှတွင်ယနေ့ထိတိုင်စိုးရိမ်နေရဆဲဖြစ်ပြီး2021ခုနှစ်တွင်ခန့်မှန်းခြေလူပေါင်း 3.8 သန်းသည် HIV ပိုးကူးစက်ခံစားနေခဲ့ရပြီး၎င်းတို့အနက်84% သည်၎င်းတို့၏ရောဂါအခြေအနေကိုသိရှိကြပြီး63% မှာတော့ကုသမှုခံယူနေကြသူများဖြစ်ကာ55% သည် HIV ပိုးကောင်ရေးအရေးအတွက်အားလျှော့ချနိုင်ခဲ့ပါတယ်။ ကူးစက်မှုကိုကြားသိအောင်ကျမတို့တွေ WHO မြန်မာသည် HIV, Viral Hepatitis နှင့် STI ရောဂါများကာကွယ်ရေးနှင့်ထိန်းချုပ်ရေးအတွက်နည်းဗျူဟာများပေါ်ဆောင်ခြင်းကမ္ဘာလုံးဆိုင်ရာလမ်းညွှန်မှုများနှင့်အကောင်းဆုံးလေ့ကျင့်များချမှတ်ခြင်းတို့အတွက်နည်းပညာဆိုင်ရာအကူအညီများပံ့ပိုးပေးထားပါတယ်။ In Myanmar, there's a high burden of tuberculosis. It's not only the normal tuberculosis. There are reports stating that there is quite a significant burden of multi-drug resistant tuberculosis in Myanmar. It's important to go to the high-risk groups of people and screen them. Screening means we go to high-risk communities and we test them whether they have TB. And if they are found positive, we would ensure that they get treatment. And the third is, if they are detected as a positive for screening, then they require adequate treatment. And that is the third arm in this management. Myanmar also has a high burden of malaria. But fortunately, Myanmar's malaria is mostly the vivax, the one that does not kill. ထိုကျန်းမာရေးပြဿနာကိုကင်တွယ်ဖြေရှင်းရန်အတွက် WHO အဖွဲ့အစည်းသည်စွမ်းရည်မြင့်တင်ရေးနိုင်ငံ၏အခြေအနေအလိုက်ငှက်ဖျားရောဂါထိန်းချုပ်ရေးနဲ့ပပျောက်ရေးအမျိုးသားစီမံကိန်းနဲ့မဟာဗျူဟာများအတွက် WHO ၏မူဝါဒအသစ်များကိုပေါင်းစပ်ထည့်သွင်းရာတွင်နည်းပညာပိုင်းဆိုင်ရာပံ့ပိုးပေးလျက်ရှိပါတယ်။ကူးစက်ရောဂါနဲ့ပိုးမွှားဗေဒဆိုင်ရာစောင့်ကြည့်ခြင်းနှမျိုးစလုံးကိုနိုင်ငံအလိုက်အဆင့်အမျိုးမျိုးတွင်ပံ့ပိုးပေးထားပါတယ်။ If you look at Myanmar, of course, that we see that in many major towns that there are very good services, but there are certain areas where these health system components are not functioning very well. So especially in a country like Myanmar, we are of view that certain elements of health systems have to be strengthened. So our responsibility is to ensure and also to find out what are the areas which are relatively weaker and how we can help to improve or strengthen it in Myanmar. လူတိုင်းလက်လန်းမီသောကျန်းမာရေးစောင့်ရှောက်မှုရရှိရေး UHC သည်တင်တင်သောကုန်ကျစရိတ်ဖြင့်ကြိုတင်ကာကွယ်မှုကုသရေးနှင့်ပြည်လည်ထူထောင်ရေးဝန်ဆောင်မှုများကိုအားလုံးအတွက်သုံးစွဲနိုင်ရန်ရည်ရွယ်ပါတယ်။စီးရဲနွမ်းပါပြီးအမှန်တကယ်လိုအပ်သူများအထူးသဖြင့်အမျိုးသမီးများနဲ့ကလေးသူငယ်များရဲ့ကျန်းမာရေးအခြေအနေတိုးတက်စေရန်ရည်ရွယ်ပါတယ်။ထို့သို့လုပ်ပေးခြင်းအပြင်ကျန်းမာရေးဝန်ဆောင်မှုများရယူရာတွင်အသုံးပြုရသည့်ကုန်ကျစရိတ်အားတိတိတတ်တာလျှော့ချပေးနိုင်ပါတယ်။ When it comes to other outbreaks, we help to maintain the surveillance systems in the country. For example, we are very interested if there could be an outbreak of a specific disease, and there are ways that we do that. What I mean is the samples of certain patients that we facilitate them to be transported to specific laboratories and we test them, whether it could be, for example, polio or it could be something else. WHO သည်နိုင်ငံအတွင်းရှိရောဂါဖြစ်ပွားမှုပဋိပက္ခများသို့မဟုတ်ဘေးအန္တရာယ်များဖြစ်လာတဲ့အခါအကူအညီပေးရန်အမြဲအသင့်ဖြစ်နေပါပြီ။ကျန်းမာရေးအရေးပေါ်အခြေအနေများဖြစ်လာနိုင်သည့်အန္တရာယ်များအားလုံးကိုကြိုတင်ပြင်ဆင်ရန်ကာကွယ်ရန်တုံ့ပြန်ရန်နဲ့ပြန်လည်မွမ်းမံရန်လိုအပ်သောစွမ်းဆောင်ရည်များကိုတည်ဆောက်ရန် WHO မှကူညီပေးလျက်ရှိပါတယ်။ Frankly, when it comes to COVID-19, I believe that WHO was not ready for that. But we would ensure that
the surveillance part, which is the most critical in COVID control, is continued. Even at this time where only 3-4 patients are diagnosed every day, that we ensure that minimal level of surveillance or testing for COVID control continues in Myanmar. If you ask me about the goals, the first is that we would like to see that the people of Myanmar achieve the health-related SDGs and their targets as the commitment Myanmar has given in 2015. Second is that every country has a responsibility for the regional and global health security. So there are certain things we have to do. I see that there are 3 factors which influence our work here in Myanmar. First was the COVID pandemic. The second is the political situation in Myanmar. And third is the security situation, where all these pose a significant challenge on WHO in achieving its objectives. ထိရောက်သောပံ့ပိုးကူညီမှုပေးနိုင်ရန်အတွက် WHO သည်အဖွဲ့အစည်းအတွင်းဌာနချုပ်မှစ၍နိုင်ငံအတွင်းရှိအဖွဲ့အစည်းများအတွင်းအဆင့်3ဆင့်သတ်မှတ်ထားပါသည်။ပြောင်းလဲမှုဖြစ်ပေါ်စေသည့်ပံ့ပိုးကူညီမှုများကိုအလေးထားသည်။မှန်ကန်သောလူများကိုမှန်ကန်သောနေရာများတွင်နေရာချထားပေးခြင်း၊မိဖက်များကိုထိထိရောက်ရောက်ထိတွေ့ဆက်ဆံရန်လှုံ့ဆော်ပေးခြင်း၊စီမံခန့်ခွဲမှုဆိုင်ရာစွမ်းရည်နှင့်ကျန်းမာရေးဆိုင်ရာစောင့်ရှောက်မှုများကိုမြင့်တင်စေပါသည်လူသားတိုင်းကိုဘေးကင်းအောင်စောင့်ရှောက်ပြီးအကူအညီလိုအပ်သူများကိုပံ့ပိုးပေးလျက်ရှိပါတယ်ထို့ကြောင့် WHO သည်၎င်း၏အုပ်ချုပ်မှုအဖွဲ့များမှညွှန်ကြားချက်အတိုင်းအဓိကလုပ်ငန်းဆောင်တာများကိုဆက်လက်လုပ်ဆောင်မည်ဖြစ်ပြီးကျန်းမာရေးကိုအခြေခံလူအခွင့်အရေးတစ်ရပ်အဖြစ်ပံ့ပိုးပေးနိုင်ရန်အတွက်အခြားသောပြည်သူ့ကျန်းမာရေးဆိုင်ရာစိန်ခေါ်မှုများအားမြန်မာနိုင်ငံနှင့်အတူတူတက်ကြွစွာပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။ In the 75 years history of WHO, I believe that all over the world we have come to that most important critical point. How can we ensure that those people who are poor, people who are vulnerable, people who are discriminated, people who are marginalized, how we ensure that they get acceptable level of health care wherever they are and what religion or what race they belong to. That I see as the next objective and the goal, not only for the WHO, for the entire humanitarian population.